ကျေအားလုံးပဲမင်္ဂလာပါနော်ကျွန်တော်နာမည်ကတော့ Rush ဒီနေ့ဒီမှာကျွန်တော်က Dream Skin လို့မျိုးဘူခုံးပါဝန်ဆန် Skin ဆွဲပြပေးဝမှာဖြစ်ပါတယ်အဲ Skin လေးကိုဆက်လိုက်အောင်နော်အော်ကျွန်တော်ကဒီလိုလုပ်လိုက်မယ် Okay ဒီလိုပြီးရင်အဖြူရံရအဖြူရအဖြူရံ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 ခဏလေးဖြူရံကဒီဥမာပါပြီယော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 โอเคဒီလိုမျိုးဒီလိုတိတ်ပြီးတော့လာမလာဘူးမလာဘူးဘာလို့ကျွန်တော်ဆွဲတာတိတ်ပြီးမလာဘူးโอเค now ပြီးဘောမအကောင်ဖုန်ဖုန်းโอเคซ่าล่ะลูกค่ะเซนเซจาซ่าล่ะบ่ได้เจนเราลักกูเนเน่ปี้เปียนอ่ะลักกูเนเน่ปี้เปียนยามเลักกาเจนเราบลูสตรีมแหละโอเคเมกอนทุบเสียบาเปล้วยไล่ตาจีตั๊กก็တော့เจนเราบ่าต้มเลยจีเดียเล่เปต้มมาจีอเนียงเล่เปต้มย่อๆๆจอปี้เนาะเจนเราอะเซนอย่างเล่ต้มมาดีบอเนี่ยอะเซนโอเคကျွန်တော်ဆွဲစကင်မနော်ယောယောโอเคโอเคဒီလိုလောက်ပြီးရင်ဒီမှာဒီလိုလက်ဆက်ပြီးရင်ဒီမှာအယောင်ပြောင်းမယ်အနီအောင်ပြောင်းမယ်ကျောင်းပြင်းဒီလိုပြန်ပြောင်းမယ်ဒီလိုပြီးရင်ပြန်လှည့်ပြီးလဲပြီးဒီလိုโอเคအဲ့တော့ဒီဘလက်ကလဲဒီလိုโอเคဒီဘလက်ကလဲဒီလိုโอเคสกินဆက်လည်းနဲ့ကြမ်းမယ်ဆိုရင်လဲဒီလေးကိုကြောလိုက်ပါနဲ့ဗျာโอเคဆိုတော့ကျွန်တော်တို့ဒီလိုမျိုးလေးတော့ဖြစ်လာပြီပေါ့နော်โอเคခေါင်းကိုအရင်ပြည့်ပြင်အောင်ရရရရโอเคကောင်းကကျွန်တော်တို့ dream skin နဲ့တူအောင်စီးတော့မနော်အစိမ့်လေးဒီအစိမ့်လေးဒီရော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 ကောင်းလုံးရောโอเคပြီးတော့ပြီးသွားပြီခဏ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 ပါနဲ့တူစေပါနဲ့တူကောင်းကဒီပတ်မှာဆိုတော့โอเคဖြူရောင်လေးသုံးမယ်သုံးပြီးရင်ဒီလိုလာမယ်ဒီလိုလာပြီးရင်ဒီလိုလာမယ်ဒီလိုလာမယ်ဒီလိုပြီးရင်ဒီလိုโอเคဒီလိုဖြူမျိုးဒီလိုโอเคโอเคพาวมี่อยู่ลงมั้ยบ่เนาะก็เพราะว่าหายไปแค่นั้นพาวมี่พาวมี่จ้ารอจนรู้ดิจนรู้ดิดิพาอย่างนี้เลยสว่าทุกๆซันๆอวายังนี้บ่เนาะเออพออย่างเลยอวายังดีบัดดีจ้าอเนียนเปลี่ยนไล่มั้ยค่ะยอยอดๆๆที่พี่ส่งมานี่เออที่บักก็ไปรีคอร์ดขึ้นมาโอเคพี่ส่งมาพี่สรุปว้าวหนูบลาลาไลฟ์สกินลีเนี่ยอ๋อนาพัดดีจังเนี่ยนาพัดดีก็ Every universe โอเคสรุปจนรู้ดีจนรู้ตัวๆအနောက်ကဆက်ဆက်ချင်ရှိနေတယ်တူတူဟာလို့ထလို့လုတ်ပြီးရင်တလုံးမျိုးလုတ်ပြီးရင်တာโอเคတလို့โอเคပြီးရင်ပါကြီးလက်โอเคဖြူအောင်မထလို့အော်မိုးလီမှားမှာတာထပ်ပြီးပြန်ဖြူပြန်လိုက်ပါအောင်ခင်ဗျာခင်ဗျာပြင်းနာတော့ကြောက်အောင်
什么鞋子都要教啊，把肥肉教啊。什么是一对，什么是三一对，把肥肉教啊。表示钱吧的，表示钱嘛的，有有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 。OK， 今天是跟我的老爸呗，继续别的多几句呗，有有有有有。然后今天是跟我爸爸呗。